ကဲဆွေတော်မျိုးတော်အပေါင်းတို့သတိထားနိုင်ရန်အတွက်ဒီပိုးလေးကိုတင်ပေးရခြင်းဖြစ်ပါတယ်လို့ဒီပိုးဆိုတာကဘာလဲဆိုရင်ရေကြီးတဲ့ပိုးမဟုတ်ပါဘူးလို့ဦးဇင်းတို့ကြောင်းမှာဆိုလဲရေတွေကကျသွားပါပြီဦးဇင်းရဲ့ profile နဲ့ဦးဇင်းတင်တဲ့ဥစ္စာလေးတွေရောပေါ့နော်ဦးဇင်းတို့ YGW အသင်းဌာနတွေကဥစ္စာတွေရောယူပြီးတော့လိန်ညာနေတဲ့အကောင့်တစ်ခုရှိပါတယ်အဲ့အကောင့်ကတော့ဘာလဲဆိုရင်ဥကုဝေဒမိဘမဲကြောင်းစကိုင်းဆိုပြီးတော့ရေးထားတာပေါ့အဲ့အကောင့်ကဦးဇင်းတင်တဲ့ဗီဒီယိုတွေကိုယူပြီးတော့လိန်ညာနေတယ်ပေါ့နော်ကလေးတွေရေကြီးနေတဲ့အတွက်ကြောင့်တော့ကလေးတွေအတွက်လူချင်းမရှိလို့ပါကလေးတွေ2ရက်3ရက်လောက်မစားလို့ပါမတော့လို့ပါစသည်ဖြင့်လိန်ညာလူခန်းနေတယ်ပေါ့နော်ဦးဇင်းတို့ကြောင်းမှာဆိုလဲကွာရေကျသွားပြီသွားလို့လာလို့အဆင်ပြေသွားပြီဒီနေ့တောင်မှဦးဇင်းဈေးဝယ်တွေအပြင်တွေထွက်ခဲ့တယ်ပေါ့နော်ဦးဇင်းတို့ကြောင်းရဲ့ဖုန်းနံပါတ်ကတော့39 40 26 35 993နဲ့ခွန်ကို39 09 83 969 သာသုံးပါတယ်လို့ဦးဇင်းတို့ကြောင်းကိုလူမယ်ဆိုရင်လည်းဗီဒီယိုကောခေါ်ပြီးမှသာလျှင်ဘယ်သူပဲဖြစ်ဖြစ်ပေါ့ဗီဒီယိုကောခေါ်ပြီးမှသာလျှင်လူတာအဆင်ပြေပါတယ်အကောက်စီအကောက်မှန်နေဆိုရင်ဦးဇင်းခုနပြောထားတဲ့ဖုန်းနံပါတ်နှလုံးသားဦးဇင်းတို့သုံးပါတယ်လို့เนาะအဲ့ဒါသာလျှင်အဆင်ပြေပါတယ်เนาะဦးဇင်းတို့ဆိုတော့မျိုးတော်တွေလိမ်မခံရအောင်သတိထားနိုင်ကြပါစေဒီဗီဒီယိုလေးကိုဦးဇင်းတင်ပေးခြင်းဖြစ်ပါတယ်လို့เนาะဆိုတော့မျိုးတော်ပေါင်းလို့လဲဆဆရရအဆင်ပြေ၍ကကြီးတော်မကြော်လာကြပါစေ